Political economy of the state building to be in a yare, Tanya Biologian, Nangan Tisao Ye, Nangan Ibogabira, not an Ibio in a political decision making of the economic issues, Siwa Ye and the Sanagisaya Miyahu, Nangan Ye, Songpia Chien Piba, Siwa Ye, Sanagisaya Miyapide, Siwa Ye Bada Yapide, Tama Siwa Ye Bada Yapi, Mari Siwa Ye Bada Yaku, Nangan Didima. Nangan ye ya be sumpia, Nangan ye gongzong ya be sumpia da pide do it. Any Nangan ye shurang a chide, siwa ye bada yako, geno foundation the ball, long long nale doang, geno dimbiaba, eh? Ero, Pramazon, banet geno sub yabu lulu, Nangan tisa ye sura, bales rane yen biojima. The case so you know, Nangan tisa ye sura, Nangan the huye, siwa ye usar. Nanga disoys running under who is you are you south. Any Nanga who is you are you south is Rabello, South Dalelu Pioye, a Luezo, a Yozo, a Shinzon Pioye, Nanga Darango, a low loquin, Pila, B, Tanya, a low loching, all Melomia incentive, Lue all season baby or Nanga Daranga, two Ata, Leo, Kanya, Woria, Leo, a low jarre, Kama, Nanga Darangle, Panay, Yap, Arikama, Nanga Dogile, Panay, Yap. အဲ့တော့အတူချုပ်ပြောရရင်နိုင်ငံဆောက်တယ်ဆိုတာဟာနိုင်ငံစီးပွားရေးကိုဆောက်တာနိုင်ငံစီးပွားရေးကိုဆောက်တယ်ဆိုတာဟာနိုင်ငံသားအူချင်းကိုအလုပ်လုပ်နိုင်အောင်မဲ့လုံးများပေးပြီးအလုပ်လုပ်နိုင်အောင်နိုင်ငံတော်ကနှိုးဆွပေးတဲ့အခါမှာနိုင်ငံသားတိုင်းကအလုပ်လုပ်တယ်နိုင်ငံသားတိုင်းပန်းနဲ့ရောက်တယ်နိုင်ငံတော်လည်းပန်းနဲ့ရောက်အဲ့တော့ပန်းနဲ့မရောက်တဲ့နိုင်ငံတော်များကိုကြည့်ရင်ဘာလို့ပ
เนี่ยเนี่ยมาเสียได้เพิ่นน่ะเสียได้နိုင်ငံนี่เด้มาကျွန်တော်တို့နိုင်ငံဘာပါတယ်အဲ့ဒါဒီဘာလဲလို့ပြောရင်အဲ့ဒီနိုင်ငံရေးအရာစီးပွားရေးကိစ္စအရာများကိုဆုံးဖြတ်တဲ့နေရာမှာပြုပြင်နေတဲ့ကိစ္စများရှိပါတယ်အဲ့တော့ကျွန်တော်ပြန်ခြုံပြောရရင်နိုင်ငံတစ်ခုရဲ့နိုင်ငံတစ်ခုကိုစောက်တယ်ဆိုတာနိုင်ငံတစ်ခုရဲ့စီးပွားရေးကိုစောက်တယ်နိုင်ငံတစ်ခုရဲ့စီးပွားရေးကိုစောက်တယ်ဆိုတာ
ကျွန်တော်တို့ကလည်းဒီနိုင်ငံသားမျိုးကိုအလုံးမလုပ်တဲ့နိုင်ငံသားတွေကလူမိုက်တူကလာရရင်အဲ့ဒီလူမိုက်တန်းအကာအကွယ်ပေးဖို့လိုပြန်တယ်ဘာလို့လဲဆိုတော့ကိုယ်ပိုင်လုံခြုံရေးတပ်ဖွဲ့ထားရင်သူကစီးပွားရေးရအတွက်ချေမကိုက်အဲ့ဒီခါမှာနိုင်ငံတော်အစိုးရများကိုစားအစိုးရများကဘာလို့ပေးရလဲလို့ပြောရင်ပူလီစင်းဆိုပြီးတော့ရဲလုံငန်းထူထောင်ပေးရတယ်ထို့သူဒီနိုင်ငံကမဟုတ်ဘဲနဲ့ဟိုဘက်နိ
Sibuai so yin tan la ne ma di Sibuai nai ngan da rai sait chan da ko chan da alo lo nai bo twe so pi lo ye long ngan tamaro lo pa ba de da jaw mo lo tamaro so da ha yutti a phin chi yin na tamaro yin ya shi ma tai mi yin ya shi mi lo pyo da shi ba de da ri ha sit kala to mho tamaro au chou ni de kala mya ma tamaro ko goun tin pyo so da da phit bi de ke nai ngan ti saw ye theory mya a ya pyo so da lo mho ba da nai ngan ti saw ye theory ya pyo a ye ဆိုတော့ပြောတဲ့ကိစ္စပါပဲနိုင်ငံကိုစောက်တယ်ဆိုတာစီးပွားရေးကိုစောက်တာစီးပွားရေးစောက်တယ်ဆိုတာအလွယ်ဆုံးအယိုးဆုံးအရှင်းဆုံးပြောရရင်နိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးတယ်အဲ့ဒါကြောင့်နိုင်ငံသားတိုင်းကအလုပ်လုပ်တယ်အဲ့ဒီခါမှာနိုင်ငံသားတိုင်းအလုပ်လုပ်ပြီးတော့နိုင်ငံသားတိုင်းပန်းနိုင်ရောက်တယ်အဲ့ဒီခါမှာနိုင်ငံတော်ကြီးလည်းပန်းနိုင်ရောက်ကောင်းပြီအဲ့ဒီကိစ္စက
ဒီနိုင်ငံတော်ဟာအစိုးရလည်းပါတယ်ပြည်သူလည်းပါတယ်ဒီမြေဒီရေဒီတော်တောင်ဒီနယ်နိမိတ်ဒီတန်ဇာတာများနဲ့ဒီရင်ချေးမှုဓလေ့ထုံးစံများအားလုံးပါတယ်အစိုးရဆိုတာဟာအဲ့ဒီနိုင်ငံကို operate လုပ်တယ်operator ပေါ့ဒါကြောင့်နိုင်ငံတော်ဟာယင်ကြီးတစ်စင်းနဲ့တူတယ်ဆိုခဲ့ရင်အစိုးရဆိုသူဟာအဲ့ဒီယင်ကိုတက်မောင်းတဲ့ driver နဲ့တူတယ်နိုင်ငံတော်ဆိုတဲ့ယင်ကြီးဟာတက်မဲ့သဘောကိုဆောင်လို့အဲ့ဒီယင်ကြီးကိုအစိုးရဆိုသူကတက်မောင်းပြီးပန်းနိုင်ကိုပို့ ဒါကြောင့်မလို့ဒါဒရိုင်ဗာကမ်စ်အန်ဒရိုင်ဗာဂိုးစ်အစိုးရများဆင်းလိုက်တက်လိုက်ရှိတယ်နိုင်ငံတော်ဟာကဘာတီစေးနိုင်ငံတော်တည်တယ်ကောင်းပြီကြည့်ရနိုင်ငံကိုစောက်တယ်ဆိုတာမှာနိုင်ငံတော်ဟာတက်မဲ့သဘောကိုဆောင်တာဖြစ်တဲ့အတွက်နိုင်ငံတော်ကိုစားဒီယင်ကိုတက်မောင်းသူဒရိုင်ဗာအစိုးရကဘာလို့ပေးရတာလဲလို့ပြောရင်နိုင်ငံသားတိုင်းကိုလှုပ်လှုပ်ခွင့်ပေးလိုက်အဲ့ဒီခါမှာနိုင်ငံသားတ
ကောင်းပြီအဲ့တော့နိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးတယ်ဆိုတဲ့နေရာမှာနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးတယ်ဆိုတဲ့ကိစ္စဘာသာနဲ့ပေးလို့မရဘူးနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်မပေးတဲ့နိုင်ငံတော်များတနည်းအားဖြင့်ပြောနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်မပေးတဲ့အစိုးရများကလည်းနိုင်ငံသားများနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်မပေးဘူးလို့ဘယ်သူမှမပြောဘူး အဲ့ဒီခါမှာကျွန်တော်တို့နိုင်ငံကြီးဘောကပြည်တော်ရှိတော့ငါကြည့်ရင်နိုင်ငံသားများကိုအလုပ်လုပ်ခွင့်ပေးတယ်မပေးဘူးဆိုတာဟာဘယ်ပေါ်မှာပဲကြည့်နေတာလဲလို့ပြောရင်လူဖြတ်သလားမူဖြတ်သလားအဲ့တော့နိုင်ငံတော်များရဲ့တာဝန်ဟာဓာတ်စီများမှုဒီဇယ်များမှုတယ်လီဖုန်းများမှုကားသွင်းများမှုနိုင်ငံတော်များဟာဘာလုပ်လဲလို့ပြောရင်နိုင်ငံသားများကိုစွတ်စွတ်ပြောတဲ့ဂုံလုံးစွမ်းအားစုများရယူသုံးစွဲခွင့်ဆိုင်ရ
င်္ဂန်သားတိုင်းအလုပ်လုပ်လို့ရတော့တယ်အဲ့ဒါဘာဖြတ်တာလဲလို့ပြောရင်မူကအဆုံးဖြတ်တယ်စီရင်စီကန်းနဲ့မဖြတ်တော့ဘူးဆိုရင်လူတစုလူပုဂ္ဂိုလ်တဦးသို့မဟုတ်ကောမဒီတစ်ခုကဖြတ်သွင်းကုန်ထုတ်ကုန်ကြီးကြပ်ရေးကောမဒီဆိုတာမျိုးကဖြတ်တာမျိုးပေါ့လူဖြတ်တယ်မူဖြတ်တယ်ဆိုတာကတော့ဥပဒေနေဥပဒေလှုပ်ထုံးလုံးနည်းများပြတ်ထန်းလိုက်တဲ့အခါမှာဥမာသွင်းကုန်ထုတ်ကုန်လိုင်စင်များနဲ့ပတ်သက်လို့ဘန်လုံငန်းဖွင့်လှစ်ခွင့်ဆိုင်ရာလိုင်စင်များနဲ့ပတ်သက်လို့အာမခံလုပ်ငန်းများလုပ်ကင်ခွင့်နဲ့ပတ်သက်လို့ပုဂ္ဂလိကစာတင်ကြောင်းများဖွင့်လှစ်ခွင့်ပုဂ္ဂလိကအာမခံလုပ်ငန်းများပုဂ္ဂလိကဆေးရုံများနဲ့ဖွင့်လှစ်ခွင့်နဲ့ပတ်သက်ပြီးတော့1 2 3 4 5 6ခွန်းဆိုပြီးဥပဒေနေဥပဒေလှုပ်ထုံးလုံးနည်းများပေါ်ဆောင်ပေးလိုက်တဲ့အခါမှာအဲ့ဒီဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းနဲ့ညီတဲ့နိုင်ငံသားတိုင်းအလုပ်လုပ်လို့ရသွားတယ်။အဲ့တော့ဘာကိုပြောချင်တာလဲဆိုတော့နိုင်ငံသားတိုင်းအလုပ်လုပ်ခွင့်ပေးသလားမပေးဘူးလားဆိုတာအဲ့ဒီလှုပ်ထုံးလုံနည်းနဲ့အညီခွင့်ပြုသလားဒါမှမဟုတ်ရင်အဲ့ဒီလှုပ်ထုံးလုံနည်းကိုဘဲချိန်ပြီးတော့လူတဦးသို့မဟုတ်လူတစုကဆုံးဖြတ်သလားသူကလူဆုံးဖြတ်ရင်ဘယ်လူမဆိုအတ္တပါပါတယ်အဲ့ဒီခါမှာလူဆုံးဖြတ်တာကြောင့်အမှားရင်များဖြစ်တယ်ဒါကြောင့်နိုင်ငံသားတိုင်းကိုလွတ်လွတ်ခွင့်မပေးတဲ့နိုင်ငံတွေကိုကြည့်ရင်ဘာဖြစ်နေသလဲလို့ပြောရင်လူကဖြတ်တယ်သို့မဟုတ်ကောမဒီတစ်ခုကဖြတ်တယ်အဲ့ဒီခါမှာအဲ့ဒီကောမဒီကလိုလားတဲ့အင်အားစုများကိုအလုပ်လုပ်ခွင့်ပေးတယ်မလိုလားတဲ့အင်အားစုများကိုအလုပ်လုပ်ခွင့်မပေးဘူးဒါကြောင့်လူတစုပန်းနိုင်ရောက်တယ်အဲ့ဒီလူတစုပန်းနိုင်ရောက်ခြင်းကြောင့်နိုင်ငံတော်ပန်းနိုင်မရောက်ဘူးနိုင်ငံတော်ပန်းနိုင်ရောက်ဖို့ဆိုရင်ကျွန်တော်တို့ဟာနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးရမယ်နိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးမယ်ဆိုခဲ့ရင်အဲ့ဒီနိုင်ငံသားတိုင်းကိုကျွန်တော်တို့ကစီမင်းစည်းကမ်းများပြထမ်းပေးမယ်ဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းများပေါ်တော့အဲ့ဒီနည်းဥပဒေလှုပ်ထုံးလုံနည်းများနဲ့ဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းများနဲ့ကိုက်ညီတဲ့နိုင်ငံသားတိုင်းအလုပ်လုပ်ခွင့်ရတဲ့အခါမှာနိုင်ငံသားတိုင်းလည်းပန်းနိုင်ရောက်နိုင်ငံသားတိုင်းလည်းပန်းနိုင်ရောက်တော့နိုင်ငံတော်လည်းပန်းနိုင်ရောက်ဒါဆိုရင်အခုရှင်းသွားပါပြီနိုင်ငံရေးဘောကပေးတဲ့အခြေခံဖြစ်တဲ့နိုင်ငံတိဆောက်ရေးဟာစီးပွားရေးဆောက်တယ်ဆိုရင်အခုသဘောပေါက်သွားပါပြီကျွန်တော်တို့ကစီးပွားရေးဆောက်တယ်ဆိုတာဟာနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးတာနိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးတယ်ဆိုတာဟာဘယ်လိုပေးတာလဲလို့ပြောရင်အဲ့ဒီလိုကုန်လုပ်စွမ်းအားစုများရယူသုံးစွဲပိုင်ခွင့်တွေကိုကျွန်တော်တို့ကစီမင်းစည်းကမ်းများတတ်မှတ်ပေးပြီးမူနဲ့ဆုံးဖြတ်တဲ့စနစ်စီကိုအခုပြောင်းကျင့်သုံးရတယ်လူဆုံးဖြတ်လို့မရလူဆုံးဖြတ်ရင်လူစုပဲပန်းနိုင်ရောက်မယ်မူဆုံးဖြတ်ရင်အဲ့ဒီမူနဲ့ညီတဲ့နိုင်ငံသားတိုင်းပန်းနိုင်ရောက်မယ်အဲ့ဒီနိုင်ငံသားတိုင်းပန်းနိုင်ရောက်တဲ့အတွက်နိုင်ငံတော်လည်းပန်းနိုင်ရောက်ဒါကြောင့်အခုဒီနိုင်ငံရေးဘောကဗေဒရဲ့အခြေခံဟာနိုင်ငံသားများကိုကုန်လုပ်စွမ်းအားစုများရယူသုံးစွဲခွင့်ဆိုင်ရာစီမင်းစည်းကမ်းများပြတ်ထန်းပေးလိုက်တဲ့အခါမှာအဲ့ဒီစီမင်းစည်းကမ်းနဲ့ညီတဲ့နိုင်ငံသားတိုင်းအလုပ်လုပ်ပြီးပန်းနိုင်ရောက်ကြတယ်ဓာတ်စီဆိုင်ဖွင့်လှစ်ခွင့်ဆိုင်ရာစီမင်းများဆန်တင်ဖို့ရောင်းချခွင့်ဆိုင်ရာစီမင်းများသွင်းကုန်ထုတ်ကုန်ဆိုင်ရာဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းများပုဂ္ဂလိကဘဏ်ဖွင့်လှစ်ခွင့်ဆိုင်ရာစီမင်းစည်းကမ်းများဥပဒေများပုဂ္ဂလိကအာမခံလုပ်ငန်းဆိုင်ရာစီမင်းဥပဒေများဆိုတာပြတ်ထန်ပြီးတဲ့အခါမှာအဲ့ဒီဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းများနဲ့ညီတဲ့နိုင်ငံသားတိုင်းအလုပ်လုပ်ပြီးတော့နိုင်ငံသားတိုင်းပန်းနိုင်ရောက်အခုဒီပုံကိုကြည့်ရင်အခုကျွန်တော်တို့နိုင်ငံသားတိုင်းပန်းနိုင်မရောက်တဲ့ကိစ္စဘာလို့ဖြစ်လဲလို့ပြောရင်အခုလိုမျိုး institutionalize လုပ်ထားတယ်လို့ပြောရမယ်institutions များလို့ပြောရမယ်ဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းများဥပဒေနည်းဥပဒေလှုပ်ထုံးလုံနည်းကလွတ်ရတဲ့အဖွဲ့အစည်းနဲ့လူပုဂ္ဂိုလ်များဆုံးဖြတ်တာမဟုတ်ဘဲကော်မတီတစ်ခုလူတစ်ယောက်ကဆုံးဖြတ်တဲ့အခါမှာလူတစုပဲပန်းနိုင်ရောက်တယ်။ဒါကြောင့်ကျွန်တော်တို့ကနိုင်ငံသားတိုင်းကိုပန်းနိုင်ရောက်ပြီးတော့နိုင်ငံသားတိုင်းပန်းနိုင်ရောက်တာအနေနဲ့စစ်နိုင်ငံတော်ကြီးတစ်ခုလုံးပန်းနိုင်ရောက်စေချင်တယ်ဆိုရင်အခုလိုလူဆုံးဖြတ်နေတဲ့စနစ်ကနေပြီးတော့မူဆုံးဖြတ်တဲ့စနစ်စီကိုပြောင်းအောင်ကောင်းပြီဒီလိုဆိုရင်လူဆုံးဖြတ်တာနဲ့ဆိုင်တော့မူဆုံးဖြတ်တာကတော့ကောင်းတယ်သို့တော့လူဆုံးဖြတ်တာထက်မူဆုံးဖြတ်တယ်ကောင်းမယ်ဆိုပေမဲ့အဲ့ဒီမူတွေဟာလည်းပဲတစ်ဖက်သက်ပြတ်ထန်းထားရင်တစ်ဖက်သက်ပြတ်ထန်းနေဆိုတော့ဒီမူထဲမှာပဲတစုံတဦးကိုအသာစီးအောင်ထည့်ပေးလိုက်လို့ရသေးတာဖြစ်တဲ့အတွက်
လူဆုံးပြတာနဲ့ဆိုင်တော့မူဆုံးပြတာကောင်းတယ်ဒါပေမဲ့အဲ့ဒီမူများဟာလဲတစုံတယောက်ရဲ့ check and balance မရှိရင်အဲ့ဒီမူများဟာ ဥပဒေတစ်ခုကိုအစိုးတင်သွင်းတဲ့ဆွေးနွေးခွင့်ရှိတယ်မဲခွဲခွင့်ရှိတယ်ပြင်ဆင်ခွင့်ရှိတယ်ပြီးတော့မှအတည်ပြုတယ်ဆိုတာဖြစ်သွားခဲ့ရင်ဘာဖြစ်သွားလဲလို့ပြောရင်အဲ့ဒီဥပဒေတွေဟာလူမဟုတ်တော့ဘူးဖြစ်တယ်မူတော်မှတစ်ဖက်သားမဟုတ်တော့ပဲအပြန်အလှန် check and balance ဥပဒေနည်းဥပဒေလောက်ထုံးလုံးနည်းညာဖြစ်တော့မယ်မြန်မာနိုင်ငံမှာအသစ်ပြတ်ထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဟာအဲ့ဒီ check and balance အရေးအတွက်ဘယ်လောက်ရောက်တယ်လဲသူတို့အရေးချင်းဘယ်လောက်ရှိတယ်လဲတနည်းအားဖြင့်ပြောရင်ဟောဒီနိုင်ငံရေးဘောကပြီးတဲ့အခြေခံကိုဘယ်လောက်နားလည်တယ်လဲဆိုတော့မူတည်ပြီးတော့ပြည်သူလူထုအတွက်လိုအပ်တဲ့ပြုပြင်ပြောင်းလဲပေးရမယ်ကိစ္စများတနည်းအားဖြင့်အလွယ်တကူပြောရင်နိုင်ငံသားတိုင်းအလုပ်လုပ်ခွင့်ရဖို့အတွက်အဲ့ဒီဥပဒေနည်းဥပဒေလောက်ထုံးလုံနည်းများကိုလွတ်တော်ကပြတ်ထားပေးနိုင်ခဲ့ရင်ဒီ
second balance loan and Yazu Mia, a year to a Kuyala in the Malonga, a year Jinna Pavo Lurapi to it, Dina Ibora Vira Chigang, Chinapu, Luredu, Tenobiojina. Come on, be. You know, so in a good one, Shinwa, you know, Nanga the Who saw this or a Siwa is out. Nanga the Kuya Siwa you saw this or a heart, the Yafin Bioin, no, a Lued who Bioin or GDP go saw the Lubio. Nine and the who was out there, Suraha, Nanga Disa Yesura, who's the Dwabi, see why he is out. See why he's out there, who she had Yoga Biwabi, Bellows out there, Surajan of Yobi. See why he's out there, Sura Balula, little Bioi, GDP would tear on Luleta, Dinanga, GDP tear on Lulet, GDP Suraj, Kanani, you know, this is Yoame, the Muta Lo E, Tidwe, at the Din, Tolomu. Ne, Winsamu, Tolomu, Winsamu, products and services. Nanga Siwa, Nanga was out there, Siwa is out, Siwa is out there, GDP is out, GDP down, no letter. Call me GDP down, Mapium, no? GDP dead or GDP or Louis and Sala and Bayam, Lelu Bioe, Lut Ujin when we yard. GDP or Louis and Sala, Lut Ujin when we yard, I've said GDP dead as a butter than a tune in Lelu Bioe, Lut Ujin when we dead than a tune. Ludu Jin when we did this, or about it, and two little beer and sozo of your Nanganara and Banan Yop, Nangano Ile Banan Yopono. Ludu Jin when we did a comma, GDP day, Ludu Jin when we did. I don't know about you, Amel Bion, Nangan see why he let Ludu Jin when we let it, Ludu Jin and Banan Yop, Nanganole, Banan Yop. Dawabe. Call me just when you know Bell, Bao Shimu, Ludu Alelu Bion. Nangan see why he saw this, or how GDP look at it, Nanga, yet, the Muta Longa, Tolo like the Yangzi FTC. Yangzi, I went somewhere near to it, Tolu Nayo, General Lopeyama. And Lopeyla, eh? Sons of Yodo, GDP dead, Ludu Yu, when we let them. Memanangama, Yiji, the other not a Pujan of Yojima. Memanangama, Suya Sesseha, Memanangaya, Siwa Yiduna, Kunze no Jimmy Nelo, Yusage. Memanangaya Pilna, Kunze no Jimmy Nam, Hope, Ludu Yu, when we Nera than in Pippa. Memanangama Yanni, the Yitam, Buddha, who is Zeno, Memanangama Yanni, the secret Buddha, who is Zenoha, Kabama Benangama, Yanni, the Z, Poggi Munaya,
ตัวนั้นเอ้าพี่ดูรู้อ่ะไม่ต้องไหนไอ้คํามาพี่ดูรู้อ่ะเสียจีเลยหลุดทิ้นเลยไอ้คํามาซวยอ่ะเลยเสียจีเลยหลุดทิ้นเลยเสียจีหลุดซวยอ่ะตะนี้เนี่ยอาณาจักรโตมีฉะไปเองบาเพิ่มไม่ได้หลุดบอกให้ซีเครทเอาท์เอาท์เดลูยีตันมู้ทเอาท์เอาท์เดลูซันสะบ้าทเอาท์เอาท์เดลูอารมณ์ชုံးนี่มั้ย ไพรมารีโปรดิวเซอร์ตีเลยอันนี้คำว่าเจ้าหนูว่าพิจารณาเมื่อมาในงานพิจารณาฮะโกเซนองจีรามเอาไปเนี่ยลูดูจีนเวงเวงเนี่ยละตาพี่บ่เอ้าเจ้าหนูว่าจีดีพีเตะละเลยสระลูดูจีนเวงเวงเตะละจีดีพีโตเลยสระลูดูจีนเวงเวงโตละลูดูจีนเวงเวงโตเลยเนี่ยจะมาตัวบ่บ่บาลินอ่าที่ไหนมาโกเซนองจีรามเอาแล้วเจ้าหนูว่าพิจารณาชิมเลยส่วนบ่าวชิมยามาเลยส่วนยี GDP เตะเอาลงไปแล้วอะไรจะลูดูยิ่งเวงเวงเตะเลยไหมพี่ต้นอาลงไปแล้วเลยพี่จะลูดูแค่แค่สุดาบาเลยหรือเปล่าลูดูยิ่งเวงเวงเน้นในแค่แค่ตัวคนไหนมาตีเอ้าเจ้าหน้าที่ลูดูยิ่งเวงเวงเตะเอาลงได้สุดาฮะส่วนตัวดีมา GDP เตะเอาลงได้มากกว่าเราอย่างนี้อย่างนี้ GDP เตะเอาลงได้สุดาฮะในงานสิบวันยี่เตะเอาลงได้พี่ป่ะเลยก็มีที่ลูกส่วนยี่เจ้าหน้าดูที่อะไรเป็นพี่เด็ก เออในงานที่คุณสอบได้สระสิวายสอบได้หรือเปล่าพี่ที่ป่าวไปสไลก็จริงอพยายามเนี่ยพอพี่ทำได้ดีในงานนี้ที่คุณลงเนี่ยเท่าเราทำได้ไหมยังจะอพยายามสิเว้นสามมือยังรู้อาเวรู้อาเล็บปานนี่เล็บปั้นมอนทรีอันนี้เล็บปานนี่เล็บปั้นเนี่ยก็ข้องก็อพยายามสุดาสิวยอดตัวเล็บปั้นฟิสเกลโลกอะไรยาตัวมันยังไงจริง อะไรอพยายามเนี่ยพอพิจารณาคิดซะอารมณ์ฮะสิวายปัญญาเนี่ยสิวายเนเปอดีตจะพิจารณาแมคโรสิวายเอ็มเอซีอาร์โรโลกอะไรแมคโรอีโคโนมิกส์ใช่ป่ะแต่พี่แม่เป็นยังไงมาสู่อะไรสิวายเนเปก็อะไรคิดซะยามยาที่นี่พี่พิจารณาจีดีพีเตะเอาโลอะไรคิดซะยามยาอพยายามเนี่ยพอพิจารณาคิดซะยามยากูเป็นยังไงมาสู่อันนี้ยาวเนี่ยจะเอามาพอพิจารณาได้ในงานยี่กองสองยากะในงานยี่ยาสองพี่ which is in a way politically decision making of the economic issues ในงานเยียสมพิจารณาอะไรจีดีพีเตะเอาโน่ในงานเยียสมพิจารณาพี่ว่าก็มาวิจีดีพีเตะเอามีดูดอนในงานเยียสมพิจารณาตัวอะไรสุดอ่ะไปฉะนั้นนั่นเองเสียบอยู่เลยบ้างไหมไอ้ตัวสโลชินฉะนั้นเราบ่าวน้าเลยว่ารู้ตัววิเลยหรือเปล่าจีดีพีสุราบาลเลยจีดีพีเรามาเบลูสิไปมีอาบาลเลยสุรานาเลยว่ารู้ว่าเลยไอ้ข้าจะเรามาฉะนั้นเราไอ้อะไรเตะเอาโน่ในงานจีดีพีเตะเลยวะเนาะจีอย่างเราจะฉะนั้นจีดีพีสุราบาลเลยหรือฉะนั้นพี่
ကျွန်တော်နည်းနည်းလေးရှင်းပြလိုက်ပါမယ်။နိုင်ငံတစ်ခုရဲ့စီးပွားရေးဘဝကိုစောက်တယ်ဆိုတာဟာတနည်းအားဖြင့်ပြောရင်ဒါနိုင်ငံတည်ဆောက်ရေးပဲเนาะနိုင်ငံတစ်ခုရဲ့စီးပွားရေးဘဝကိုစောက်တယ်ဆိုတာဟာအဲ့ဒီနိုင်ငံအတွင်းမှာရှိတဲ့ရောင်းစရာပစ္စည်းနဲ့ဝယ်စရာငွေကိုမျှကြည့်ဖမ်းပြီးရောင်းစရာပစ္စည်းနဲ့ဆိုတာရောင်းစရာ ဒီမှာကြည့်ပါမြန်မာနိုင်ငံမှာလွန်ခဲ့တဲ့နှစ်ကတခြားဘာပစ္စည်းမှမထွက်ဘူးရွှေတစ်ဆယ်သားပဲထွက်တယ်အဲ့ဒီခါမှာကျွန်တော်တို့အစိုးရကပတ်စံ6တန်းရလိုက်တယ်ဆိုပါစို့တခြားဘာမှမထွက်ဘူးရောင်းစရာပစ္စည်းရွှေတစ်ဆယ်သားရှိတယ်ဝယ်စရာငွေက6တန်းရှိတော့ရောင်းရင်းဝယ်ရင်းနဲ့နောက်ဆုံးမှာရွှေတစ်ချက်သားကို6သိန်းဖြစ်လိမ့်နောက်တစ်နှစ်ကျတော့ရွှေက2ထွက်လာတဲ့ခါမှာရွှေတစ်ဆယ်
သားကို still 6သိန်းအဲ့တော့ကျွန်တော်ပြောချင်တာပါလဲလို့ပြောနိုင်ငံတစ်ခုရဲ့စီးပွားရေးကိုစောက်တယ်ဆိုတာဟာတနည်းအားဖြင့်ပြောနိုင်ငံကြီးကိုစောက်တယ်ဆိုတာဟာရောင်းစရာပစ္စည်းအတက်ရွှေဆိုရင်10သား20သားဖြစ်ရမယ်ဈေးနှုန်းအငိမ့်ဒီမှာဆိုရင်ရွှေဈေး6သိန်း go equilibrium ဖမ်းတနည်းအားဖြင့်ပြောရင်ရောင်းစရာပစ္စည်းနဲ့ဝယ်စရာငွေကိုမျှကြည့်ဖမ်းတယ်ဘယ်လိုဖမ်းလဲလို့ပြောရောင်းစရာပစ္စည်းအတက်ထုတ်လုပ်မှုအတက်တနည်းအားဖြင့်ပြောရွှေ30သားအနေနဲ့30သားဈေးနှုန်းအငိမ့်တစ်ချက်သားကို6သိန်းအဲ့တော့ထုတ်လုပ်မှုအတက်ဈေးနှုန်းအငိမ့်ပြည်သူလူထုရှုထောင့်ကကြည့်တဲ့အခါမှာပြည်သူလူထုဟာဈေးနှုန်းငိမ့်တာကိုပဲသိချင်တယ်အဲ့ဒါပဲစိတ်ဝင်စားအဲ့တော့ကျွန်တော်အခုဥမနာဥမာတစ်ခုပြန်ပြပါမယ်ဒီမှာကြည့်ပါအဲ့တော့2006ခုနှစ်ကမြန်မာနိုင်ငံမှာအိဆာတရားဆိုတဲ့ပစ္စည်းတစ်မျိုးပဲထွက်တယ်10ခုရှိတယ်ပတ်စံကို10ချက်ရိုက်ထားလိုက်အဲ့တော့ရောင်းရင်းဝယ်ရင်းနဲ့ဘာဖြစ်သွားမလဲဆိုရင်တစ်ခုတစ်ချက်ဖြစ်သွားတယ်အဲ့တစ်ချက်ဖြစ်သွားတော့
Hobby, Natang Chakunitonga, Yangsia Bisia, Sehushide, Wesiang, we are let the Sejabesiro, at the end of the day, ma, the cool, the jab. Natang Kunukunijara, Tolomua, Matebu, Sehu, Pesangara, Toya, Milo, Nasepidwara, the cool, Nechapidwara. A Pizulu, Babio, Ha, Konze non tete, Nasa tete, Pisoam, Kamulubio. Inflation in my papilla of your Nessas or 100%. Ha, Erikama, so ya, call me, Dilo Soyen, Tolomuto, and Josaja, Surakama, Nesse Tolare, Isa, the Abjasi, Natang, Shikunijaro. Where's young will to me? I was Nesse, wait, Hara, the Kuti Jet. Pizuru, ha, saying Yang, Disoya County of Yore. So about Yojana, Ezra, Soya, the Kuha, Nangango Saudesra, Siwa Sauda, Siwa Saudesra, GDB of Sauda, GDB of Saudesra, Balu Dalla Bioy, Eri, Yangzi Abyssine, Winsamu, Yangzi Abyssine, Winsamu, GDP, Yangzi Abyssine, Winsamuzra, GDP, GDP, a te, Dimasoe, the Sayan in a sale delare, and then Zeno and Ye, the Kuo, the Jep. GDP a te, Zeno is a Tolomuri alate, GDP alate, Luduji, when we are te. ဈေးနှုန်းတွေအားလုံးလည်းညင်ပြည်သူလူထုရှိတော့ကြည့်တဲ့ခါကျတော့ပြည်သူလူထုဟာနားလေတက်ချွန်းတဲ့ပြည်သူလူထုအနှဲငယ်အရွယ်လို့ကျန်တဲ့ပြည်သူလူထုအများစုဟာဈေးနှုန်းငြိမ်းတာပဲတည်တယ် GDP တက်လာမှာဒါလင်လူတူးရင်ဝင်ဝင်တက်မှာဖြစ်တဲ့အတွက်အစိုးရများကတော့ GDP အတက်ဈေးနှုန်းအငြိမ်တနည်းအားဖြင့်ပြောရောင်းစရာပစ္စည်းတစ်ဆယ်ကနေနဲ့ဆိုရင်တော့ကုန်ဈေးနှုန်းရော GDP ဝင်ဆောင်မှုဆိုတာဆာဗစ်ပေါ့ရှင်းပါလေစောစောပြောရရောင်းစရာပစ္စည်းနဲ့ရောင်းစရာဝင်ဆောင်မှုပေါင်းလိုက်ပြီးတာပါပဲဒါပေမဲ့ထူးခြားတာလေးရှိလို့နည်းနည်းလေးအပေါ်ပြောလိုက်ပြရစေပြည်တွင်းဆိုတာဖြစ်တဲ့အတွက်အဲ့ပြည်တွင်းဆိုတာဘာလဲလို့ရှင်းလိုက်မယ်ပြည်တွင်းဆိုတာဘာလဲလို့ပြောပြီးပါမဟုတ်ဘူးပေါ့ပြည်တွင်းကပြီးပါမဟုတ်ဘူးဆိုတော့မြန်မာနိုင်ငံအတွင်းကရွှေမြင်းပြန်အရက်ချက်
American Piranzua, Nike, Panache, Yunga, La Cholo, Tralla, Panatan, Bomian, Yara, Mia Aloha, Yaman, and GDP, Rema, Pare, that young P. Duins or Happy Bam Hobu. Do the other Banjiama at the dam. The Miota long eat Pedway at the Dins Ram, at the Dins Rabale, no? At the Dins Rabale Solochi, Pound and Yama, at the Dim Pion, Pound Harelu Solura, GDP Totten Yama, at the Dim Pion, Pound Harelu Solura, no? Uma, where would be all she? Genoa say, young, ah, Natal, the Mala, those are the name of Consone, by Naini, Dreamer, Genoa say, young, ah, Cosi Dola Tantrade. TDI plastic set him at heavy color time already. Dollar tonan motor. The general cause here dollar to them to say you want to let the color time down to more dollar tonans or the chart in a baby simam to a busway. General denying a GDP had the time upon tonan la, damamoe, tonan melazo, eh? Tonan mare, the barrel little boy, color time down more dema, cozy bullet, babi da pide to a dream people in general. The final ghost record, a sound that Kone were pound, eh? Jagon or Cosilo Hamil, Mapamulo Suraba, Clausen Aleluia, Digar of Balelu Bioi, Nangan, who are GDBs, Radinangan, Dumashi, Adade, Tirue, Jansi Abisine, when Samu Pippa, come at our below toilet. But to Lesraha, Siwai Pinashim Yada, Nale, Lura Moven, and Nangan, yea, some people do Mian and Nale, Luare, a taste in Nale. Mahobe me bello to talo bello component bello say by ni pares or tiroma any say by the hujing or general tin like a GDP tetwa at the boba the junction or any say by name ya jong pure like yazi and a GDP below to a level no and a GDP below to a lesser out the vote to a general luni out hashire nangan the who woman in a bejamare luni out hashiro arane a one so as a machine luni out hashire nanganame or chinang and all of you saliba I luni out hashire chinang and oma arans red luga Palo de Lubio and Tolo Mulo de Sanside. Two sided Sangenigo, Expatia Colla, IPL, DHD, Sangin, Rotan, and Tambo, Esovazo,
Now the Ewa is a new media. She did two gully, Hodegan, Pin and Nazare, Winsamu de Sovazu, two Hodegan Nazare, Tolomu Tambo, a bigger banana, Mabrosi, Melu, Lutia, or Capsa, and Dia Tambo, Bishim and Sovazu. I look in a marginal GDP trade and it don't easy. Tony Netwaji Jimare, Ara Tolomu Tambo, A, Ewa Tolomu Tambo, B, Lunia Vesi, Davet, or the Dinangama Pisia, Tamua, Tolomu, not a Mua, Winsamu Bono, any GDP general Dwajiama. Any comma product approach, income approach, and expenditure approach, so she vale product approach, Rabale, product approach, Rabale, Lubio, Araya Tolomutambo, Yayan, Ewa Tolomutambo, Yaya Ponidava, Dimaso, Araya Tolomutambo, Yayaka, Ewa Tolomutambo, Yayaka, B, Pido, Chinang, and OA, GDP, A plus P, Daliba, Bama Hoba, no product approach, P, income approach, income approach, Wingway, Ego Pound, Wingway, Ego Pound, Dima, Araya Tolomutambo, A. Ewa Tolomu Tambo, B Pite, and a Tolomu Tambo Isra, Aran Yana Yame, Wingweale, A Pibare, Ewa Tolomu Tambo, Dom Winsamu Tambo, B Pitesra, Yana Yame, Wingweale, B Pinida Pite, to a general Aku, a Chinangano, a GDP, income approach to call it, Wingway, yea, pointle, a Chinangan, nor do Nangan, nor the Arane, Ewa, Wingway, yes, Susubong, A plus B up. Tadi ada ni ya expenditure approach. Expenditure so raja ro tongue ini go pound, tongue suai mu iya iya go pound. Kalau tongue suai mu so rale, orang ah wenda ramah wenda ya AP dah tu. Tu tongue suai mu iya iya so rale susu pound AP mah bawa. Ewa kalau tu wenda ramu tambo iya iya go yang lain tu yang wenda ya BP tu tongue suai mu so rale mana dia no BP mah bawa. Kalau leh oh jenaru GDP tu dah ni ama jia. The expenditure approach are Nangan Didi Masiwa Ipinya Semia GDP 20. The expenditure approach and Tweta Pire 2. So the expenditure approach to Nana Biozi Biozi Mare. Dimajila Ara Tonan Ewa Tonan and Nakupa Line A plus B Wabe. Dame Ara Tonas Renyama Namio Shiva. The Tongue Blades are Sala Lu Kondwara, consume look like that. Dimas Sine Bianava. Ewa Lady Dime Tongue Blade Lu Kondwara. Secret ye karaoke dari alam atau mulai lu kong dua arah GDP tu yang jenar C ni biar. Tunggal lu kong dua arah mungkin ni pengen set town ni bilam ye set yang town ni sura investment arah ayu. Lutia ke tunggu tunggu ni anam yo bersih bal. Tapi jom arah ni ewa ro ye tunggu semu ya ya C ni alam pang. Arah ni ewa ro ye ini mu namu ya ya I ni alam pang C plus I ha asal maro A plus B bawe. Erau, jenaruh dengan aku ya GDP itu ada kamera jero. Arah yang Ewa yang ni ada muda bene. Arah yang Ewa yang jenaruh ya kamera ruh ya jenaruh ya suaya suatu ya pola rapi deh tu. Eri sesuatu apa jor C plus IP. Nampak sentia bisu na bolu arah. Nama jenaruh Y lo mien jenaruh C IP ni ayah nape maro dau GDP lo tau mana. Di definition oce mesolusian. C IP tetap pola rale deh sih deh mian vali. Erau jenaruh logic deh jenaruh biola insen doa vali. Nengang aku ya GDP terpusing. Ari nengang masih le, nengang dah mian ada bawa, Ewa bawa, kemiaru cenderu alon ye, tungsuai mu ya ya si, sara karaoke duaara selidau dra, tungsuai mu ya ya si dia, nengang dah mian ya tungsuai mu. Biar tu dia aku, nengang dah mian ada Ewa kemiaru cenderu alon bawa ye, ini mian mu. Jenaruh mu bene pipa galare ini mu namu alang team C plus I. Erah bilosi no. Jenaruh lemah, kemiaruh lemah, aram, ewa, de soya, sodusi de. Tuo jenaruh akon bere kama. Jenaruh bere akon ego dua tahun eh. Tiang zada si de nengamia maro tiang zada aku bat tahun eh. Erah jisra bale lubioin. Eri yare hari ego soya pian tahun eh. Tu tahun jong tahun ni alah namu si bal. C P N lah pih me, tung suai pelalu piak dua lah. I saya unik thangai dalah pih nai ne. Erari alam jenaruh G D P maro G lo tau ne. G lo piak yang balai lo piak. So iya ga tu jar ari tau na. Jar aku we tau ne lo jenaruh solo bare. Jar itu ne lo solo ramah bau. Baru leh sur yang siapa di sini we siang we ma G D P ke beka mati apa ne. Jar itu ne money circulation ma dem apa sih dia tu ba. Kau ni erari G sura ga so iya tau na. Nada ku ada export. Expose sura ajaro, nengan jaga pemabiu latau na. Cenap ini nama payau ni leh cenap siu India keladi oka labi di payu cai lu bahasa bones ubirong weru cha ubirong min payu pola. Expose sura mana yang biar no di pay la we doa le tu bawa. Erah nengan jaga pemabiu malatau na arah ya expose.
Era expose ဆိုတော့နိုင်ငံခြားကမြန်မာပြည်မှာလာသုံးတဲ့အခါမှာကျွန်တော်ဘာရလဲလို့ပြောငွေရလေးရတော့အဲ့ငွေရလေးကျွန်တော်ကနိုင်ငံခြားကကားသွင်းမယ်ပေါ့သွင်းခွင့်ရမယ်ဆိုကားသွင်းမယ်လို့ဖြစ်တော့အဲ့ပစံပြန်ထွက်သွားတယ်အဲ့လိုထွက်သွားခဲ့တဲ့အခါမှာကျွန်တော်ကပြန်နှုတ်ယူရတယ်ဘာလို့ဆိုဝင်လာတဲ့ကနေထွက်သွားတာရှိတော့ export အနှုတ် import ပေါ့အဲ့တော့ nx လို့ပြတာလား net export အဲ့တော့ဒါဒီဒီညီမြချင်းလေးကိုကြည့်ရင်ကျွန်တော်အပြန်ခြုံပြီးပြန်ပြောရင်နိုင်ငံတစ်ခုရဲ့ gdp ဆိုတာဟာဘာတွေပါနေတာလဲလို့ပြောရင်နိုင်ငံသားအသီးသီးနိုင်ငံသားအားလုံးရဲ့သုံးဆွဲမှုအရရနိုင်ငံသားအသီးသီးဤယင်းနီမြုံနံမှုနိုင်ငံခြားယင်းနီမြုံနံမှုအရရအစိုးရဤသုံးဆွဲမှုနဲ့ယင်းနီမြုံနံမှုအရရပြည်ပပို့ကုန်အရရနဲ့ပြည်ပသွင်းကုန်အရရတို့ရဲ့စုပေါင်းထားတဲ့တန်ဖိုးဖြစ်ပါတယ်ဒါဆိုရင်အခု definition မှာသင်ချာ definition လို့သဘောထားပြီးကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ GDP တက်ဖို့ဆိုရင်ဒီ definition ကိုကြည့်ရင်ဘာတွေတွေ့မလဲဆိုတာရှင်းသွားပါပြီအဲ GDP တက်ဖို့ဆိုရင်ကျွန်တော်တို့ဒီ GDP တက်ဖို့ဆိုရင်သင်ချာသဘောအရရှင်းရှင်းလေးပဲနိုင်ငံသားများဤသုံးဆွဲမှုအရရတိုးတက်ရမယ်တနည်းအားဖြင့်ပြောရင်တော့ဒါနောက်တစ်ဆင့်ပြန်ပြောရင်နိုင်ငံသားများဝင်ငွေတိုးဖို့ရဝင်ကိုဝင်ငွေတိုးမှသူကသုံးလို့ရပါနိုင်ငံသားများရဲ့သုံးဆွဲမှုတိုးတက်ရမယ်နိုင်ငံသားများရဲ့ယင်းနီမြုံနံမှုနိုင်ငံခြားယင်းနီမြုံနံမှုများတိုးတက်ရမယ်ဟောအစိုးရဤသုံးဆွဲမှုတိုးတက်ရမယ်သုံးဆွဲမှုတိုးတက်ရမယ်ဆိုအစိုးရရတာရမှသုံးရမှာဖြစ်တဲ့အတွက်အစိုးရရတာတိုးတက်ရမယ်အခွန်ကောက်ခံလို့ရရမယ်တယံဇာတာများရောင်းချလို့ရရမယ်ကြီးပို့ကုန်တိုးတက်ရမယ်ပို့ကုန်မြင့်တယ်ကျွန်တော်တို့လုပ်ရမယ်သွင်းကုန်ကြဟောဒါဆိုရင်ဒီပုံမှာပြထားတဲ့ GDP တွက်ဖို့အတွက်လိုတဲ့ C တက်ရမယ် I တက်ရမယ် G တက်ရမယ် Export တက်ရမယ် Import ကြရမယ်ဆိုတာတွေဟာစီးပွားရေးပညာရပ်ကပြောတဲ့သဘောတရားဒီသဘောတရားကိုနိုင်ငံကိုစောက်တဲ့နေရာမှာတနည်းအားဖြင့်ပြောရင်နိုင်ငံကိုစောက်တယ်ဆိုတာနိုင်ငံစီးပွားရေးကိုစောက်တဲ့နေရာမှာနိုင်ငံစီးပွားရေးကိုစောက်တယ်ဆိုတာဟာနိုင်ငံရဲ့ GDP ကိုစောက်တဲ့နေရာမှာ GDP တက်ဖို့အတွက်ဆိုရင်ကျွန်တော်တို့ကအခုကရှင်းသွားပါပြီ C တက်ရမယ် I တက်ရမယ် G တက်ရမယ် Export တက်ရမယ် Import ကြအဲ့တော့ဒါတွေအားလုံးဟာကျွန်တော်တို့က C တက်ဖို့ဆိုရင်မော်တော်ကားထောက်တဲ့ jet ယူလာပြီးတော့ဒီလိုထောက်ပြီးမလိုက်လို့မရဘူးအဲ့ဒီအခါမှာ C တက်ဖို့အတွက်နိုင်ငံရေးရအဆုံးဖြတ်များပြုရဟော I တက်ဖို့အတွက်နိုင်ငံရေးရအဆုံးဖြတ်ပြုရ political decision ပေါ့အဲ့ဒီနိုင်ငံရေးအဆုံးဖြတ်ဆိုတာဟာကျွန်တော်စောစောကပြောနေတဲ့နိုင်ငံသားများကိုအလုပ်လုပ်ခွင့်ပေးတယ်ဆိုတာဟာဥပဒေနီးဥပဒေလှုပ်ထုံးလုပ်နည်းများအဲ့ဒီ check and balance လုပ်ထားတဲ့ဥပဒေနီးဥပဒေလုပ်ထုံးလုပ်နည်းများပေါ့နော်စောစောကပြောခဲ့တဲ့ check and balance လုပ်ထားတဲ့ဥပဒေနီးဥပဒေလုပ်ထုံးလုပ်နည်းများပေါ်ရမယ်ဆိုတဲ့ကိစ္စဟာအခုဆိုရင်ချိတ်သွားပါပြီဥပဒေနီးဥပဒေလုပ်ထုံးလုပ်နည်းများဖြစ်ရမယ်တနည်းအားဖြင့်ပြောရင်လူစားမူဖြစ်ရမယ်အဲ့ဒီမူတွေဟာ check and balance လုပ်ပြီးသားဖြစ်ရမယ်ဟုတ်ပြီအဲ့ဒီမူတွေဟာဘယ်ကိစ္စရတယ်မှာဖြစ်ရမှာလဲဆိုရင်အခုပုံပေါ်လာပါပြီစီတက်ဖို့ကိစ္စရမှာဥပဒေအမျိုးမျိုးနီးဥပဒေမျိုးမျိုးလုပ်ထုံးလုပ်နည်းအမျိုးမျိုးပြန်နိုင်ရင်ပြန်ဖြတ်တန်ဖြစ် I တက်ဖို့အတွက်ဥပဒေမျိုးမျိုးနီးဥပဒေမျိုးမျိုးလှုပ်ထုံးလုံနည်းအမျိုးမျိုး G တက်ဖို့အတွက်ဥပဒေမျိုးမျိုးလှုပ်ထုံးလုံနည်းအမျိုးမျိုး Export မြင့်တင်ရေး Import ကျဆင်းရေးတို့အတွက်နီးဥပဒေမျိုးမျိုးပြုရအဲ့ဒါအားလုံးဟာအခုဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအစ်စ်အရာနောက်မှာလွတ်တော်များကသာလျင်နိုင်ငံရေးရအဆုံးဖြတ်ပြုမယ်တနည်းအားဖြင့်ပြောဥပဒေတွေပြုမယ်နီးဥပဒေလှုပ်ထုံးလုံနည်းအမိန့်ညွှန်ကြားချက်အားလုံးကိုလွတ်တော်ကအတည်ပြုပေးမယ်ဆိုတဲ့အခါမှာစောစောကပြောခဲ့တဲ့နိုင်ငံသားတိုင်းအလုပ်လုပ်ဖို့အတွက် check and balance ရှိတဲ့မူတွေပေါ်မယ်တနည်းအားဖြင့်ပြောရင်ဘယ်နယ်ပယ်တွေမှာပေါ်မှာလဲလို့ပြောရင်စောစောက C တက်ဖို့နယ်ပယ် I တက်ဖို့နယ်ပယ် G တက်ဖို့နယ်ပယ် Export နယ်ပယ် Import နယ်ပယ်ကျွန်တော်ဥပမာတစ်ခုပြောပါမယ်လွတ်တော်နှစ်ရက်ကအစမှာ2012ခုနှစ်အစမှာလွတ်တော်နှစ်ရက်ကမြန်မာနိုင်ငံအတွင်းကိုနိုင်ငံဂျာယင်းနီမြုံနံမှုဒေါ်လာတသန်းနဲ့အထက်ဖြစ်မယ်နိုင်ငံသားတစ်ထောင်အနည်းဆုံးအလုတ်ကင်ခွင်လန်းပေးမယ်ဆိုတဲ့အလုတ်ကင်ခွင်လန်းတစ်ထောင်ပေါ်မယ်ယင်းနီမြုံနံမှုအနည်းဆုံးဒေါ်လာတသန်းရှိတဲ့နိုင်ငံဂျာယင်းနီမြုံနံမှုများမြန်မာနိုင်ငံအတွင်းသို့ဝင်ရောက်လာခဲ့သော3နှစ်အခွန်မကောက်ပါဘူးလို့ incentive ဥပဒေတရက်ကိုလွတ်တော်ကပြတ်ထားနေဆိုပါစို့ဟောအဲ့ဒီလွတ်တော်ကလုပ်လိုက်တဲ့ political decision ဟာဘာလုပ်လိုက်တာလဲလို့ပြောရင်ဒေါ်လာတသန်းဝင်လာတာဖြစ်တဲ့အတွက် I တက်လိမ့်မယ်လူတစ်ထောင်အလုပ်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ C တက်လိမ့်နိုင်ငံသားများဝင်ငွေတက်မယ်ဝင်ငွေတက်တာဖြစ်တဲ့အတွက်သုံးဆမှုရရတက်ပါလိမ့်မယ်အဲ့တော့အခုကျွန်တော်ပြောတာအားလုံးချိတ်သွားပါပြီ။ပြန်ခြုံပြောရရင်နိုင်ငံခုကိုစောက်တယ်ဆိုတာဟာနိုင်ငံစီးပွားရေးကိုစောက်တာ။နိုင်ငံစီးပွားရေးကိုစောက်တယ်ဆိုတာဟာဘာစောက်တာလဲလို့ပြောရင် GDP ကိုစောက်တာ
check and balance လုပ်ထုံးလုပ်နည်းများချက်ကန်ဘယ်လန့်လုပ်ထားတဲ့ဥပဒေနည်းဥပဒေလုပ်ထုံးလုပ်နည်းများနဲ့နိုင်ငံသားတိုင်းကိုအလုပ်လုပ်ခွင့်ပေးလိုက်တဲ့အခါမှာစီတဲ့ idea ကြီးတဲ့ export တဲ့ import တို့တစ်ခုချင်းအတွက်ဥပမာအနေနဲ့လိုအပ်လို့နိုင်ငံရေးအရမြည်သူတော့အဆုံးဖြတ်များဥပမာအနေနဲ့ပြုရတယ်ဆိုတာလေးကျွန်တော်နည်းနည်းလေးရှင်းပြလိုက်ချင်ပါတယ် ဘာဖြစ်လို့လဲလို့ပြောရင်ကျွန်တော်တို့နိုင်ငံရေးအရဆုံးဖြတ်တဲ့အခါမှာဒီဥမာလေးတွေကလိုအပ်ပါတယ်ကျွန်တော်တို့ပြည်သူရေးရမူဝါဒသဘောတရားဘာလဲလို့ပြောရင်ကျွန်တော်တို့ကြောင်းနေမှာဆိုလို့ရှိရင်အစိုးရများဟာပတ်စံမကုံတဲ့နိုင်ငံရေးအဆုံးဖြတ်များဆိုရင်အရင်လုတ်အဲ့တော့ကျွန်တော်တို့ကနိုင်ငံမချမ်းသာသေးဘူးဆိုပတ်စံမပေးမကုံကသေးတဲ့နိုင်ငံရေးအဆုံးဖြတ်တဲ့အရင်လုတ်ဆိုဘယ်လိုဟာတွ
Eri amiud minyak ha. Ati masih usul usin, terus di telefon o, mangkosi ni waya waya sih dia. Kau tanya saya di tahun hari suka tu, terus ni aw, ramai mata ini telefon jono ni apa sih dia tu, terus ni aw lelai mata ini leze, so, ini leze telefon tu kau dahari, no? Jangan rumah ni ngan mah, tu mian ni ngan luwe bus kau maro telefon mivi, tapi di luar mivo tu di mood mivi ni aw, ini leze tahun hari di ni aw mah, no? Kalau tahun hari kisah ha. Elo tinggal saja di ni ama kau na apa dia tu? Di ni ama bapa yang sondo ala lu biar ini mungkin mu potensial. Eri I tinggal saja biar sondo. Elo mabio so ya balu pun ada lu biar ini jenar dua political decision lu nai ni. Eri political decision apa sah makau ini bukan? Sora jenar umma bi jenar dua umma bi lah ini yang kau mula ama. Poglika mian guru motor sengke sini gue mabeu motor sengke taxi mian potong gue payment lu. Tu doa ubur ibu lagi. Eri alok kain kue lang, siwai kue lang pasang bilai lu. Siwai kue lang boleh so, alok kain kue lang ni dua hari pora bano. Pasang bilai dapat sih dua. So doa, mungkin amiud mungkin ni aha. Eri tinggal saja, sengai taxi sesi pih doa men. Eri kama sengai taxi sesi pade, sengai taxi awsu ji dzu ye. Awkutan ni dudia awkutan ini aha pih doa men. Sengai taxi driver saya alok ya men, washer saya ngaya alok ya. Ini mungkin amu IP men. Sangat taxi driver mian yang CP me, washer siapa mian yang CP me. Eri lokasi saya ko, nengan aku za, so ya pih tua, nengan ye ya sompi ada depan dia am kong. Eri lo sompi mian opju dekama, di nengan darang lo lo biar nengan darang ne panai yau dekama, nengan opa ne yau balik me. Eri lo umma mian ko, cina C de angbalu ame, I de angbalu ame, G de angbalu ame, expo. Tapi embo jauh balu amalan sura umali nengen, cina pelai cuma le. Ero C dia ni GDP dia le, alam dia le, I dia ni GDP dia le, alam dia le, G dia ni GDP dia le, export dia ame embo jauh ame, bano. Ero kami C dia ame balu ame, bano. Sesuatu apa dulu, cina lo di C dia am motor kat bentau dek jai ni, tuat halu meja. Eri kama balu ala lebih. Nengan damia tungsue, nengku entuai suye. Nengan damia aku wingwe tu ang. Nengan damia tungsue, neng ang tung neng suye neng ang. Suya kan, nengan ye ya sumpia biwal. Kalau ada kubiar jai, alu kain kuenan siapa lagi biwal. Tapi kata alu kain kuenan suraga siwa ye kuenan mabawa, alu kain kuenan mabawa. Siwai ekuen lang sura sesuatu biar dulu motor sengai taxi pun belai dalam lu saya sura siwai ekuen lang pun belai lu saya loya, no? Kalau nengah di mana di dalam tu, nengah dah di dia, kalau kau ekuen lang pawu sura, baru pawu ni ada lesu sura siwai ekuen lang ni apa sahun biar, ni apa biar no? Idea orang lu belai itu, boh ini mian namu mian nengah dah ini mian namu nengah jah ini mian namu mian pawu orang lu belai dekama, ni apa biar nengah dah orang lu lu pun belai dekama. Siwai kuenan mian polu, alu kain kuenan pol. Siwai kuenan map polau pe, alu kain kuenan posong ni ni macam ni le, tamu lo tuce la, no. Dah le, cina ini makau naram hobau, sekala so no, demiu bo. Ani kama, cina dua, engan dah orang lo lo kuen, pebo, wingwe pandi pebo, alu kain kuenan pebo so ni, engan dah mian aku siwai kuenan mian pandi pe le kama. Eri siwai kuen lamia ni tu, alok kain kuen lamia pora. Eri alok kain kuen lamia pora, nengah nari alok yara, wengi tur. Tu dia aku. Nengah lamia ha, alok alok biro, bama bima seng biar nasi dire. No, alok alok biro, wengi ya long laut lah, mia.
Balu lalu biar ini siwa ye demam sedua. Tu mian ya bosun, wenang u lazan nenek bepiye. Ari kama tu mian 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 ya bosun, wenang u lazan nenek bepiye ide kama. Wenang u alolol de, tu dolai we lumai lulam biar musulah pih. Eh, di lo biar ada siwa ye demam, wi demam lawa dalal lo susuai mana lo biar no, elu lo masuk susuai kamu. Balu masuk susuai kamu ni lo biar siwa ye demam lo biar kerja. Tu a profit maximization o lupa melu cina dahara tu lo tu lo dah tu lo tu lo deh siwa itu mahu nengan do kuza soya niaga le tu lo biro nengzon loka laza tama cecso biro piami umur piaham bela deh kama tu lo deh siwa itu mahu le laga shop ibu cuza le dame nengan do kuza nama so lo do niaga nengzon loka laza Tama cek ubre lo piat hanai dia kama ludi aku ngain tenai belau piam esrap cido ludi aku lulu ni le wengwe yar eh eri kama tuha alu kain kue lambi wengwe le alu lau yar biro tuha tung nai suai nai cide sidet. Lo kain ngan bangau mula oji tua ji batu mula lo piam mana senai ma mula yeta terus ya mula yeta lo sky train piba eri sky train mua senai lo oji. Jadi CD maka sama lirik lo, wenang lirik bawa, no, exactly itu mahu bawa. Di luar ini, alam yang tahu apa sih nara, tiap macam mana juga bawa, tiap macam ibu bawa. Tapi bawa biar ni alam so negara ini, terus alam di, air macam mana macam para pilih tu, candy macam tu, food mall macam sali ni, jadi tu weta lirik macam tu biar ni. Air itu tu kosar jam lo, kosar lo macam apa? Air kamera tu wengwe, lola angsi lo biar. Balut hara lalu biar, nengah yes ni ka, nengah damia aku, alu alu tanek mia, alu alu te liat, nengzong belau ya mal lulu niro ya mesu, arah piat hampir hari, arah pasi tu alu piat hampir hari cerita tu, siwa ini demaga tersong mia tulu, mia aku arah kama sihir, tadi aku ma alu erku ni nabi alu sih, pokli ka bamia aku, aku lomio tinjat hari, aku bahasa ni ka, bani pokli ka bani, bani matu bukan, Hondi luar sara. Lengan tetap tapi bar, bantu yang bantu orang tak. Bantu orang tak bosan jangan lo adu nonga terbawa jamah yang adu nonga ngui pampuan mu aku yang ni ada lumsi ada lumsi ciri lumsi siang. Cilu meyau bukan? Ada bantu tu ngui belu esalu jalan. Ada bantu ha bantu tu isu baru dalam lelup joy soya ka ubre tu lagi biro. Tanya pun jangan bantu publik ka bantu yang tu memang yang ngui je buat si ubre. Elu ubre mana publik ka bantu elektronik ngui je lo lo ngamir lo komputer. Tanya pun jangan kredit ka. Elu tu lagi dekaja babi tu lelup joy. Kamiya dolar ngaya jare NGO tu kuah winner. Kredit kah kah ngah ding bilai deh. Tajam, kemnya kerana itu ni rang ngah ding. Jauh yang ada tadi ni ngah ding, sedih itu ni deh. Babi tu alam tu biar. Nengah nama ni tu semua musidet. Kalau dari ha, jangan aku biar kerana umam ya ha, balai tu biar lucu. Jangan lu ha, nengah nama ni ini minum, tu semua musia ya sidet bodoh. Nengah ye ya, ni tu dah sumpah ni, tiada masalah kisah. Tu dia lepas, I. Aisyah, nengah damia ya ini mion namu, nengah jah ini mion namu. Sesuatu apa juga ada umma time out. Nengah dari ini mion namu, nengah jah damia layak ini mion namu. Soye, kemudian nengah damia, nengah jah damia ini mion namu. Kau ni enabling business environment of korai ini mion namu. Siwa elungan mian dua, jegan panik bimaya. Ikan ikan panik pelai, nengah dar ikan mian mian ini mian nama nengah jadar ikan ini mian mian ini ini mian nama item. Adik ikan ikan sura balai, ikan ikan sura siwa elu ngamia aku dan hujiru wenyak loka ini nengun siam. Nama jauh siwa elu ngamia itu turang wen si elu ngamu jenol eh turang wen siam. Dan hujiru wenyak loka ini dan hujiru simpia ini. Luai bahamnya kat ciu gue, kalau sura lengan sura awamnya nain, aku yang nanti di polar eh, bahanga aluer gue ngueci naya me, ngueci naya mau deh bahama pasang siya me, bahama pasang si bosu, bahama pasang adu siya me, bahama pasang adu si bosu, bahanga pe ni deh tonoha ngue pangpuan mune tuan tuan si kaya, alari alung ubre iya ni ubre miumiu ne PMB darama enabling business environment korre siwa lengan mian sintam pempiu Nainnya wenjian pih, ayam hau usui, dah macam pih nanti. Jadi alwal itu umar itu biar jimat, no. Pemandi as, tunggu amasi deh. Sehingga ngagang dah kune, biena ngah, sehingga ngagang dah kuta baru. Ni asalun terlalu biar mui deh. Ni biar ni tur deh, aturu yau ne, tuat deh, export lop deh, global market price ne, se turu yau ne, dollar, seramu dia yau ne, sebab biena ngah luga, yang biye, dollar tanda ayah ne, tu ikat dia tanda ayah.
ဗမာပြည်ကလူအတန်းတရာရရဗမာပြည်ကသူ့ဘာရောက်တော့ဗမာပြည်ဘာကစတန်ပါစင်ဖြားလိုက်တော့တန်း90ပဲရောက်အဲ့ဒီကဗီယက်နမ်လူနဲ့သူနဲ့ကွာဟတော့တယ်လီဖုန်းဗီယက်နမ်လူကတယ်လီဖုန်းတစ်လုံး900နဲ့ဒီ900မှာတယ်လီဖုန်း900ဝေးတဲ့အချိန်မှာဗမာဝင်900နဲ့၄လုံးဝင်မှာ1000မဲ့ကြာသေးတဲ့အချိန်မှာကျွန်တော်တို့ဒီမှာတယ်လီဖုန်းတစ်လုံးကို59ဒိန်ကြာတော့အသိရှိ59ဒိန်အသိမရှိရင်ခင်ဗျာတိတ်
ဒီကနေ့ကျွန်တော်တို့ကတိန်း20ပဲပြီးဝယ်နေတဲ့အချိန်မှာပမာငွေတိန်း20ပဲကြာတဲ့အချိန်မှာကျွန်တော်တို့ဘက်ကတိန်း100ကြာပြီးနေရလူကမီးစက်မလို့ကျွန်တော်ရှိရမီးစက်ဝယ်ရတယ်အဲ့လူနေ့ကကမ္ဘာဈေးကွက်မှာရှင်ပြန်ရောင်းနေတဲ့ဘယ်သူပြုတ်သွားမလဲဒါဘာလို့ပြောတာလဲလို့ပြောရင် enabling business environments ရော IP on irrigation down အဲ့ဒီ I ကထပ်မြန်ရင်နောက်ဘာဖြစ်အောင်မလဲ I ထပ်ဖြစ်မယ် C ထပ်ဖြစ်မယ် အဲ့ဒါတွေလုတ်ပေးထားတဲ့ဝင်းကျင်ဖြစ်အောင်နိုင်ငံရေးအရာဥပဒေနည်းဥပဒေလုံထုံးလုံနည်းများပြုပြင်ပြတ်ထန်းပေးထားခြင်းရှိမရှိ တတိယတစ်ခုက G ဆိုတာအစိုးရရဲ့သုံးဆွဲမှုအစိုးရရဲ့သုံးဆွဲမှုဆိုတာဟာဘာကိုပြောတာလဲလို့ပြောရင်ရမှာပဲသုံးလို့ရမယ်အစိုးရရတယ်ဆိုတော့ဒီနိုင်ငံမှာတော့နှစ်မျိုးရှိပါတယ်မှန်တယ်မျိုးတော့သုံးမျိုးရှိတယ်ပေါ့ဗျာ အခွန်ကောက်ကရတယ်ဒါနိုင်ငံတော်များများဒါနဲ့ပဲရည်တည်ရတယ်ဘာမှမရတော့သင်္ကန်းစားတရောင်းရခြင်းမှရတယ်တတိယတစ်မျိုးတော့ရှိတယ်ဒါပေမဲ့အဲ့တတိယတစ်မျိုးကကမ္ဘာပေါ်မှာဘယ်တော့မှအမျက်မပေါ်ဘူးနိုင်ငံပိုင်စီးပွားရေးလုပ်ငန်းဆိုတော့ဘယ်တော့မှအမျက်မပေါ်ဘူးဒါကြောင့် theory တစ်ခုပေါ်တယ်privateization ထားပါတော့အဲ့တော့ကျွန်တော်တို့ဒီမှာသင်္ကန်းစားတရောင်းတဲ့ပတ်စံရှိတယ်ခွန်ကရတဲ့ပတ်စံရှိတယ်ပြည်သူလူထုကခွန်တော့မပေးပါဘူးအဲ့တော့နောက်မှာကြီးများဖို့ဆိုရင်အစိုးရဝင်ငွေများရမယ်ဆိုသင်္ကန်းစားတရောင်းခြင်းရတယ်ရမယ်ပြည်သူလူထုရှိရတဲ့ control ကောက်တော့ဟောအဲ့ဒါလဲနိုင်ငံရေးရဆုံးဖြတ်တာပဲ tax reform အတိုးကောက်လိုက်တော့ရရတဲ့ခါကျတော့မှဘယ်လိုသုံးတယ်လဲဆိုတဲ့အကိစ္စလဲဘာဘာကိုပြောတာလဲလို့ပြောရင်အစိုးရကနိုင်ငံရေးရဆုံးဖြတ်တာဆိုပါစို့ကချင်ပြည်နယ်ဖားကန့်နဲ့ဖားကန့်ကိုလမ်းဖောက်ပေးလိုက် infrastructure ထည့်ပေးလိုက်တဲ့တက်စတာအဖို့တဲ့မီးပို့တဲ့အင်တာနက်ပို့တဲ့အဲ့ဒီခါမှာဘာဖြစ်သွားလဲလို့ပြောရင်အစိုးရကနိုင်ငံရေးရဆုံးဖြတ်တာပဲတက်စ်ရီဖော့မ်အတိုးကောက်လိုက်တော့ရရတဲ့ခါကျတော့မှဘယ်လိုသုံးတယ်လဲဆိုတဲ့အကိစ္စလဲဘာဘာကိုပြောတာလဲလို့ပြောရင်အစိုးရကနိုင်ငံရေးရဆုံးဖြတ်တာပဲတက်စ်ရီဖော့မ်အတိုးကောက်လိုက်တော့ရရတဲ့ခါကျတော့မှဘယ်လိုသုံးတယ်လဲဆိုတဲ့အကိစ္စ
ဒီကောင်းတဲ့နေရာမှာတုံးတယ်ပေါ့အဲ့လိုတုံးတယ်ဆိုတာဟာအဲ့ဒီရေလာအောင်မြောင်းဖောက်လိုက်တာဖြစ်တဲ့အတွက်ရေလာတော့ဖားကန်အကြောက်စင်းကဗဲလူရတဲ့ဖြစ်တယ်တတော်မခုတ်တော့ဘူးလို့ဖြစ်တာပေါ့နော်ခုတ်သူပဲတွင်းကုန်ထုတ်ကုန်လုပ်ငန်းများမှာကုန်သွယ်မှုပုံဝေပြဖို့လိုတယ်ကုန်သွယ်မှုလုံဝေပြရင်အဲ့ဒီ NX ကအနောက်ပြလုံဝေပြလိုက်ဆိုရင်ဘာလို့ဆိုလို့လဲပြီးတော့တွင်းကုန်ကများပြီးတော့ထုတ်ကုန်ကနေတာအဲ့ဒါကုန်သွယ်မှုပုံဝေနဲ့လုံဝေမှာ GDP တွေ့တဲ့အခါမှာဒီပညာရှင်များဘာပြောလဲလို့ပြောရင်ဘလက်ဆိုတာကတော့မွေးရေဆေးဝါးလိုဟာမျိုးကတော့ဘယ်တော့မှဝိုက်ဖြစ်လို့မရပါဘူးတဲ့ဒါပေမဲ့ဂရေးတွေကိုအားလုံးကိုဝိုက်ဖြစ်အောင်လုပ်ပေးမှ ဒီနိုင်ငံမှာကုန်သွယ်မှုလုံဝေပုံဝေပြလာလို့ခင်ဗျားသိမယ်ဒုတိယတစ်ချက်အခွန်ရဂရေးထားလို့မရဘူးလို့ဆိုလိုတာအဲ့ဂရေးရှိနေရင်ခင်ဗျားရတဲ့ခင်ငန်းကအမှန်မဟုတ်ဘူးပေါ့နော်ကောင်းအဲ့ဒီတွင်းကုန်ထုတ်ကုန်လုပ်ငန်းအားလုံးကိုတွင်းကုန်ကနည်းပြီးတော့ပို့ကုန်ကများဖို့ဆိုကျွန်တော်တို့ကနှစ်မျိုးလို့လို့ရတယ်ပို့ကုန်မြင့်တယ်လို့လို့ရတယ်တွင်းကုန်အစားထွေးလို့လို့ရတယ်ဒါပေမဲ့
export ha adik aku cuci apa dia tuaya balik. Mereka jangan jangan lu pun tuh gomian deh lu. Rapu gomian deh lu bisu yang sesuatu apa jodoh bano. Kongtu emu ne ini mu nama surat. Bawa dia ada kuda apa dia tuai. Sesuatu ide awam balu leh sura. Sesuatu jodoh bani yang gue cire. Ini aku payau ne. Kuapa pasang malah itu LC beri atara. Eri LC go exam bank turang biro. Tengok tu kong bank turang biro. Export financing lu deh sura. Payau nara pasang malah dek ema bank main jual lu jual aje. Jangan bank nengenya pasang nara kama hari banka hari pasang o jual. Sura ngui cile bapa mukang lu biro. Eri ni ne pokok ni o mintin lu lu.
mien tien pe lo ya a lo ba ni ya a lo ku nyi bo so yin a lo ku nyi lai da ne ba phit saw ma le lo pyo yin khmyar tin yin shi yin khmyar nyin sa lo lo ya ba ma bi ma a khu ba phit da le lo pyo khmyar nyin yin shi ma tin yin lo lo ya pe we tha de ne bi lo twa bi license shaut da ta la india ko po da ne india pasan lwe da cha da ne a ri pasan ma ya de yin khmyar naw tin yin we lo ma ya lo a lo ba phit saw le so nyin yin shi ma khmyar tin yin lo lo ya a lo ja de ya ban ni po yin ban ga ban a sit phit khe yin Banlo ko lo ban sit phit pho soin ban ni lo pai mwen pe yan ato nong ga so so a pyo do mman yan ato nong mman naw ma lu la a mae lu la a ma chi lo yan ai ato nong ni mman mo ban ni a ban sit ne tu pho so ra ha myama nai ngan ngwe chi a phwe si mya upade myama nai ngan baho ban upade pauglika ban lo mya mya upade bo ai kaisa ya mya ko nai ngan ye ya song phya ya ba de အဲ့တော့အခုကျွန်တော်ပြောနေတဲ့စီးပွားရေးနယ်ပယ်ရကိစ္စရများကိုနိုင်ငံရေးရဆုံးဖြတ်တဲ့ကိစ္စများဟာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအသစ်အရလုံးလုံးဖြစ်နိုင်ခြေရှိသွားပြီလားလို့ပြောရင်ရှိသွားပါပြီနိုင်ငံရေးအခြေအနေကဒီတိုင်းပေးထားတယ်ပေါ့နော်ဖြစ်မလားမဖြစ်ဘူးလားဆိုရင်တော့ပြောစရာအများကြီးရှိသွားတာပေါ့နော်ဒီဟာစီးပွားရေးဆိုတာဟာနိုင်ငံရေးနဲ့ဆက်နေတာဖြစ်တဲ့အတွက် အဲ့စီးပွားရေးကိစ္စမှာအသာစီးရဖို့အတွက်နိုင်ငံရေးအင်အားစုများဟာလွန်ဆွဲပွဲအမျိုးမျိုးကိုဒီလွတ်တော်ပေါ်မှာတွေ့မှာပါအဲ့တော့ဒီကိစ္စတွေမှာနိုင်ငံနဲ့လူမျိုးနဲ့ပြည်သူအများလူတိုးချင်းပန်းနိုင်ရောက်နိုင်ငံတော်လဲပန်းနိုင်ရောက်ဆိုတာဖြစ်ဖို့အတွက်ဆိုလို့ရှိရင်တော့လွတ်တော်ပေါ်မှာအပြန်အလှန်ချက်ကန်ဘယ်လန့်စ်လုပ်တယ်ဆိုတော့အင်အားစုများအရေးအတွက်တွေမဟုတ်ဘဲနဲ့ဟောဒီနိုင်
ဒီနိုင်ငံရေးဘောကပြီးတာအခြေခံသဘောတရားကိုနားလည်ပြီးတော့နိုင်ငံသားတိုင်းအလုပ်လုပ်ရဖို့အတွက်ဒီနေ့ပြန်ပြီးတော့စီတက်ဖို့အိုက်တက်ဖို့ဂျီတက်ဖို့အက်စပို့တက်ဖို့အင်ပို့ချဖို့အတွက်မျိုးမျိုးနဲ့စဉ်းစားပြီးတော့အားလုံးကအဲ့ဒီဥပဒေပြည့်တဲ့ process မှာပြင်သင်တာပြင်ဖြစ်တင်တာကိုဖြစ်အတိတ်ရေးတင်တာကိုရေးပေါ့နော်အမှန်တိုင်းပြောလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံမှာဖြစ်ဖို့ရများပါဖြစ်ဖို့ရဆိုတော့တော့မှဥပဒေတွေက ကောင်းတယ်နော်ဘာလို့ပြောချင်တာလဲလို့ပြောမြန်မာနိုင်ငံအတွင်းကိုပုတ်ကလေးကများမော်တော်ယာဉ်တင်သွင်းခွင့်မရှိဘူးလို့ဘယ်ဥပဒေမှာပိတ်မထားဘူးနေဥပဒေကလည်းပိတ်မထားဘူးအဲ့တော့သွင်းကုန်လိုင်စင်ထုတ်ပေးတဲ့နေရာမှာအဆုံးဖြတ်ပေးတဲ့နေရာမှာထုတ်မပေးဘဲထားထားတာဆိုတော့အဲ့ဒီ process တစ်ခုကိုဖြုတ်ပေးလိုက်တာနဲ့နိုင်ငံသားတိုင်းကာသွင်းလို့ရတယ်ဒါလွတ်တော်ပေါ်မှာရောက်လာတဲ့နိုင်ငံရေး
5000 ဖြစ်နေတဲ့ကိစ္စက 15000 ဖြစ်နေတဲ့ကိစ္စက အခု 2000 နဲ့ရောင်းနေတဲ့တယ်လီဖုန်းကိုတက်တန်းတိုးပေးမလားမတိုးပေးဘူးလားဆိုတာကိုလည်းလွတ်တော်ကနိုင်ငံရေးအရာဆုံးဖြတ်ပြုချင်းလေးတစ်ချက်ပါဒါကြောင့်လွတ်တော်ဘော်ကိုနိုင်ငံရေးအရာဆုံးများရောက်ယုံနဲ့မရပဲနိုင်ငံရေးဘော်ကပြီးတော့အခြေခံသဘောတရားများတိုက်ပြည်နဲ့လူမျိုးနဲ့နိုင်ငံသားများအပေါ်မှာမေတ္တာစေတနာရှိပြီးဒီနိုင်ငံရေးဘော်ကပြီးတော့အခြေခံသဘောတရားများရှိတဲ့လူများရောက်ခဲ့ရင်ဒီနိုင်ငံပြောင
nai nga ma houte a twae ma pyin lo da pyin pa nai yauk ba lai me yauk lai ba chesu de ba